အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာဒူးခြားတဲ့တောက်ကြဂျိုကုံအကြောင်းလေးကိုပြောပြချင်ပါတယ်လွယ်လွယ်ပြောရရင်လက်မအရင်အောက်ကဂျိုကုံပဲဖြစ်ပါတယ်သူကတာမန်ထက်ပူပြီးမိုးမောက်ပြီးအားကောင်းနေရင်အမျိုးသမီးလက်ဖြစ်တဲ့အတွက်ကိစ္စရက်တိုင်းမှာစနေတကျစွဲရှိရှိဖြတ်တန်းနိုင်ရသူလို့သတ်မှတ်လို့ရပါတယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ကစိတ်တူလွယ်မယ်ဒေါသကြီးလွယ်မယ်ညာဘက်လက်ကဂျိုကုံကအားကောင်းနေပြီးဘယ်လက်ကညာလက်လောက်အားမကောင်းခဲ့ဘူးဆိုရင်တော့ပညာအတိတ္တိနဲ့ထိနိုင်ပါလိမ့်မယ်။ယောက်ျားလေးတွေကတော့အများသောအားဖြင့်တောက်ကြဂျူကုံကတာမန်ထက်ပိုပြီးအားကောင်းနေပြီဆိုရင်တော့အချက်၃ချက်ရှိပါတယ်။နံပါတ်၁ကတော့အရက်သေးစားဆွဲလန်းနှိမ့်ချတဲ့သူပဲဖြစ်ပါတယ်။နံပါတ်၂ကတော့စိတ်တူဒေါသကြီးပြဿနာတိုင်းကိုခြေပါလက်ပါနဲ့ဖြေရှင်းတတ်တဲ့သူပဲဖြစ်ပါတယ်။နံပါတ်၃ချက်ကတော့ကာမဂုဏ်စိတ်လွန်ကဲတဲ့သူပဲဖြစ်ပါတယ်။ဒီနေရာမှာကွဲပြားသွားတာကတော့တန်တဲ့လက်ပေါ်မူတည်ပြီးစိတ်ပြေလွယ်တဲ့သူအတိမတ်ကြီးသူဆိုပြီးပြန်ပြီးခွဲခြားရမှာဖြစ်ပါတယ်။နောက်တစ်ခုကတော့တနင်္လာဂျိုကုံမှာတည်ရှိနေတဲ့အသက်လမ်းကြောင်းနဲ့နီးစပ်နေတဲ့တွီးကံပဲဖြစ်ပါတယ်။တွီးကံကလက်ရည်စာလရင်ပိုအကျိုးပေးပါတယ်။လက်ရည်စာဆိုတာလက်အရောင်လက်ဖွဲ့စည်းပုံဂျိုကုံတွေကိုပေါင်းစပ်ပြီးလက်ရည်စာလတယ်လို့ခေါ်တာပဲဖြစ်ပါတယ်။ဒီတွီးကံကတော့ရင်းနှီးမြုပ်နှံမှုတွေခေါင်းဆောင်မှုတွေနဲ့အကျိုးပေးပြီးအောင်မြင်ရတတ်ပါတယ်။အထူးသဖြင့်တော့နိုင်ငံခြားဆက်ဆက်ပစ္စည်းတွေနိုင်ငံရက်ချာကုံသွယ်ခြင်းတွေဘာသာစကားလူမျိုးခြားတွေပို့ပြီးအကျိုးပေးတတ်ပါတယ်နိုင်ငံရက်ချာနဲ့ပတ်သက်ဆွံ့နယ်ပြီးအောင်မြင်နေတဲ့သူတွေမှာဒီလိုတွေးကံမျိုးကိုတွေးရလို့ရှိပါတယ်နောက်ဆုံးတစ်ခုကတော့အမတ်တမဲကြီးလိုက်ရင်ပြည့်စုံတယ်လို့ထင်ရပေမဲ့သူ့ရဲ့ကံလန်းအောင်မြင်ရေးလန်းတွေကတတိပြုဖွယ်ရအကြောင်းအရာလေးတွေပဲဖြစ်ပါတယ်နံပါတ်၁ကတော့အသက်လန်းကနေဖြတ်ဆင်းလာတဲ့ဥပက်လန်းကကံလန်းကိုဖြတ်သွားတဲ့အတွက်အသက်33နှစ်ဝန်းကျင်လောက်မှာငွေကြေးဆုံးရှုံးမှုများပြားမယ်လူလိမ်ခံရတတ်တယ်သူတို့ဘာမကောင်းကြံစီခြင်းကိုလည်းခံရတတ်တယ်။နံပါတ်2ကတော့နှလုံးလန်းအနီးကကံလန်းအပြက်အဟပဲဖြစ်ပါတယ်။ဒါကတော့ချစ်ခင်ရင်းနှီးရတဲ့သူတွေကြောင့်အလုတ်အပြောင်းလဲနေရအပြောင်းလဲကို38ကနေ40နှစ်ကြာမှခက်ခဲပြီးမှအောင်မြင်ရမှာဖြစ်ပါတယ်။နံပါတ်3ကတော့အဲ့ဒီအပြက်နဲ့အပြိုင်လက်တကြွယ်အောက်ကအောင်မြင်လန်းကကျုံမဲ့ဖြစ်ပါတယ်။အဲ့ဒီကျုံကတော့အဲ့ဒီနှစ်အပိုင်းချားတွေမှာအကျွေးကြီးကြီးတွေတင်တတ်ပါတယ်။ဒါမှမဟုတ်ရင်လည်းကျန်းမာရေးကြောက်ဖြစ်စေမိသားစုကြောင့်ဖြစ်စေငွေကုန်ကြေးကျများတတ်ပါတယ်ဒါပေမဲ့ဒီလက္ခဏာရှင်ရဲ့လက်မလက်ရည်စာညာလန်းအသက်လန်းလက်ဖွဲ့စည်းပုံဂျိုခုံအားကောင်းမှုတွေကြောင့်အခက်အခဲတွေကနေအောင်မြင်ပြီးတော့45နှစ်နောက်ပိုင်းတကြော့ပြန်လည်အောင်မြင်လာမဲ့သူပဲဖြစ်ပါတယ်နှလုံးလန်းချောင်းတက်တဲ့ကလှပတဲ့လေတော့ကွက်လက်စကြွယ်အောက်ကကြာဖူးနဲ့အသက်လန်းချောင်းကျိုးပြက်ခြင်းတို့ပဲဖြစ်ပါတယ်ပထမဦးစွာမိတ်ဆွေတို့ရဲ့လက်မှာထင်ရှားလှပတဲ့နှလုံးလန်းချောင်းတက်တဲ့ပုံမှာစနေဂျူခုံနဲ့တနင်္ဂနွေဂျူခုံကြားနီးကပ်တဲ့လေးတောက်ကွက်လေးပါလာခဲ့မယ်ဆိုရင်အတိတ်ဘဝရဲ့အဆက်အနွယ်အဆောက်အအုံကောင်းများအနီးကပ်ရှိနေတတ်ပါတယ်။စိတ်အာရုံစူးစိုက်မှုအားကောင်းတဲ့ထူးဆန်းတဲ့အိမ်မက်နှမိတ်တွေမှတ်တတ်ပါတယ်။ကျမ်းမာရေးနှလုံးအားနဲ့တက်ပြီးအရေးပေါ်အခက်အခဲတွေကနေလက်မှတ်တင်လေးလုတ်ကင်ရတတ်ပါတယ်။ဒုတိယတစ်ခုကတော့လက်သကြွယ်အောက်ကကြာဖူးပဲဖြစ်ပါတယ်။မိတ်ဆွေတို့ရဲ့လက်မှာပုံမှန်ပြထားတဲ့အတိုင်းလက်တကြွယ်အောက်မှာကြာဖူးပါခဲ့မယ်ဆိုရင်အကျိုးကောင်းပါတယ်။ဒီကြာဖူးဟာဘဝမှာကြီးမားတဲ့အောင်မြင်မှုတွေကိုကောင်းစွာရနိုင်မယ်။လုပ်ငန်းအလုပ်ကိုင်တွေကနေအကျိုးကောင်းတွေရပြီးအဆင်ပြေမှုကိုပိုမိုရရှိနိုင်ပါမယ်။ဘဝမှာကိုယ့်ရဲ့ကြိုးစားအားထုတ်မှုတွေနဲ့အောင်မြင်မယ်။ကိုယ့်ကိုလူသိများမယ်လို့ပြတာဖြစ်ပါတယ်။ငွေကြေးပိုင်းမှာအဆင်ပြေပြေနဲ့နေရမယ်။ချမ်းသာမှုအပိုင်းမှာတော့အသင့်အင့်ရှိမဲ့လူလို့ပြပါတယ်။ကြာဖူးဟာမိမိအတွက်အတိတ်ကံကောင်းခြင်းနဲ့အဆောက်အအုံကောင်းနေရှိတဲ့သူတွေမှာပူပြီးပါလေးရှိကြပါတယ်။ကံအထောက်ပံ့ကောင်းတဲ့သူတွေလို့ပြောလို့ရမှာဖြစ်ပါတယ်။ကံရဲ့အထောက်အကူကိုကောင်းစွာရပြီးဘဝမှာအဆင်ပြေမှုပိုမိုရရှိပြီးအောင်မြင်မဲ့လူလို့ပြပါတယ်။အသက်29 29ကစပြီးသူ့အကျိုးကိုကောင်းစွာရရှိနိုင်ပါတယ်။အထောက်ပံ့နေနဲ့အောင်မြင်တတ်ပါတယ်။နောက်ဆုံးတစ်ခုကတော့အသက်လမ်းကြောင်းကျိုးပြတ်ခြင်းပဲဖြစ်ပါတယ်။မိတ်ဆွေတွေရဲ့လက်မှာပုံမှန်ပြထားတဲ့အတိုင်းအသက်လမ်းကြောင်းဟာကျိုးပြတ်နေမှဆိုရင်ဝိရိယစိုက်ထုတ်ပြီးဘဝရည်တည်နေထိုင်ရတတ်ပါတယ်။အနောက်ရှက်တွေလည်းတွေးရတတ်ပြီးစုံရှုံနှင်းနာထိခိုက်မှုတွေလည်းဖြစ်တတ်ပါတယ်။ကျန်းမာရေးလည်းညံ့တတ်တာမို့အတူကယူစိုက်ပြီးရှင်သန်နေထိုင်ဖို့လိုအပ်ပါတယ်။မိတ်ဆွေတွေရဲ့လက်သကြွယ်အောင်တနင်္ဂနွေဂျိုကုံမှာဒိုင်မွန်ကွက်လို့ခေါ်တဲ့ရတနာအမတ်သား၄တောက်ကွက်ကလေးပါပါသလား။တကယ်လို့ပါလာခဲ့မယ်ဆိုရင်မိတ်ဆွေဘွားမှာကြုံတွေ့ရမဲ့ဘေးရန်တွေအန္တရာယ်တွေကနေကင်းလို့စေဖို့ကာကွယ်ပေးတတ်ပါတယ်။ဘယ်လိုဘေးရန်အန္တရာယ်ကိုမဆိုကာကွယ်ပေးပြီးတော့ကြုံတွေ့ကြဆင်းရမဲ့အန္တရာယ်ကနေလည်းအကာအကွယ်ပြုလုပ်ပေးတတ်ပါတယ်။
ကတ်ဆိုးဘေးဆိုးရန်ဆိုးတွေကလည်းလွတ်ကင်တတ်ပါတယ်ရတနာလုပ်ငန်းတွေနဲ့လည်းအကျိုးပေးပါတယ်ဒိုင်းမွန်ကွက်ပီတာပြီးတော့ဂျိုးခုံပြေဝအားကောင်းလေပိုအကျိုးပေးလေပဲဖြစ်ပါတယ်ဒါပေမဲ့များသောအားဖြင့်လေးတော့ကွက်တွေကအခက်အခဲတွေကြုံပြီးမှပဲလွတ်မြောက်အောင်မြင်ရတတ်ပါတယ်နောက်တစ်ခုကတော့နှလုံးလန်းနဲ့ညံလန်းကြားကတွေးကံပဲဖြစ်ပါတယ်ဒါကတော့နေရာထိုင်ခင်အိုးအိမ်တိုက်တာတွေကိုပိုင်ဆိုင်ရရှိစေနိုင်ပါတယ်မိမိရဲ့ယာတူးယာကံမိမိရဲ့ယက်တီချက်ကောင်းတွေအတွက်များစွာအထောက်အကူပြုပါတယ်ဒါပေမဲ့တွေးကံကအယောင်မိန်ပြီးဖြက်လန်းတွေအဖြက်မြင်းတွေပေါ်လာရင်တော့မိမိရဲ့ယာတူးဩဇာအာဏာကျဆင်းတတ်ပြီးမိမိရဲ့အိုးအိမ်နေရာထိုင်ခင်တွေကိုလည်းစွန့်ခွာရတတ်ပါတယ်နောက်တစ်ခုကတော့မတော်တဆဖြစ်စေတတ်တဲ့အမှားအစားနဲ့အသက်လမ်းပေါ်ကအဖြက်ပဲဖြစ်ပါတယ်ပုံမှန်ပြထားတဲ့အတိုင်းလက္ခဏာရှင်ရဲ့ညာလက်မှာဦးကောင်းလန်းနဲ့နှလုံးလန်းတို့ဟာပေါင်းစုံပြီးမှခွဲထွက်နေပါတယ်။ဘယ်ဘက်လက်မှာကအသက်လန်းကိုဖြတ်ဆင်းနေတဲ့ဘေးဥပက်လန်းနဲ့အသက်လန်းကပြတ်ဟနေပါတယ်။အားလုံးကိုခြုံငုံလိုက်မယ်ဆိုရင်လက္ခဏာရှင်ကမတော်တဆတွေ accident တွေနဲ့အသက်အန္တရာယ်ရှိနိုင်ပါတယ်။ဒါပေမဲ့ကံကောင်းတာကအဲ့ဒီဖြတ်မြင်လေးရဲ့ထိပ်မှာအသက်လန်းအကူသေးသေးလေးရှိနေတဲ့အတွက်တီးကံမရောက်အသက်မပြတ်ရခြင်းပဲဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့နှလုံးလန်းနဲ့ဥကောင်းလန်းပေါင်းပြီးတစ်ဆက်တည်းဖြစ်နေတဲ့လက်ပြတ်လက္ခဏာပိုင်ရှင်တွေရဲ့စိတ်နေစိတ်ထားပဲဖြစ်ပါတယ်။အဲဒီလက္ခဏာပိုင်ရှင်တွေကအကြောင်းအရာတစ်ခုကိုနှလုံးသားနဲ့ရောအုံနှောင်းနဲ့ပါတွဲပြီးဆုံးဖြတ်တတ်ပါတယ်။အထီးကျန်တဲ့အတွေးတွေနဲ့ဘဝကိုဖျက်ဆီးရတတ်ပါတယ်။အချစ်ရည်အစင်မပြေပဲမိတ်ဆွေတွေရဲ့အထင်မှားအမြင်မှားကိုခံရတတ်ပါတယ်။အချစ်ရည်ကိုနှလုံးသားနဲ့မဆုံးဖြတ်ပဲနဲ့အုံနှောင်းနဲ့တွက်ချက်ဆုံးဖြတ်တတ်ပါတယ်။လက်ပြသမားတွေဟာမထင်မှတ်ပဲရုပ်တရက်ဘဝကိုစွန့်ခွာရတတ်တယ်လို့လည်းမှတ်သားခဲ့ရဘူးပါတယ်။တခုကောင်းတာကလက်ရည်စာဂျူကုံတွေကောင်းမှုနေတော့ဘဝမှာနှိတ်ကျစွာနဲ့ပင်ပန်းဆင်းရဲစွာတော့မဖြတ်တန်းရတတ်ပါဘူး။အချစ်ရည်အိမ်ထောင်ရေးဆိုတဲ့နယ်ပယ်ကအလွန်ကျယ်ပြန့်ပါတယ်။လူသားတို့ရဲ့ဝမ်းနဲ့ဝမ်းသာမှုရည်မောင်းကိုကြွေးမှုတွေဟာအဲ့ဒီအချစ်ရည်အိမ်ထောင်ရေးကြောင့်အများဆုံးကြုံကြရပါတယ်။ဒီကနေ့မှာတော့အချစ်ရည်အိမ်တော်ရင်းနဲ့ပတ်သက်တဲ့အမှတ်အသား6မျိုးကိုမျှဝေပေးပါမယ်။နံပါတ်1လက္ခဏာကတော့ရှည်လျားတဲ့နှလုံးလန်းချောင်းကလက်ညှိုးအောင်နေရာကစပါတယ်။ဒါကတော့မေတ္တာတရားအလွန်ကြီးမားလုံးသူဖြစ်ပါတယ်။အချစ်ကိုကိုးကွယ်တဲ့သူအချစ်နဲ့အသက်ရှင်တဲ့သူဖြစ်ပါတယ်။သူကချစ်မိပြီဆိုရင်လည်းမျက်ကံတယောက်လိုမျိုးဖြစ်သွားတတ်ပါတယ်။အချစ်ကြီးလုံးသူပြီးပြီးအတ္တကြီးပြီးအမျက်လည်းကြီးတတ်ပါတယ်။တခြားသောကံစားတာလက္ခဏာတွေညံ့ပြီးသူတို့ရဲ့အိမ်တော်ဘက်ကပါသစ္စာမဲ့သွားမယ်ဆိုရင်တော့အဲ့ဒီလူမျိုးကဘဝပါပြတ်သွားတတ်ပါတယ်။နံပါတ်2လက္ခဏာကတော့လက်ညိုးနဲ့လက်ကလေးကြားကနေပြီးစတဲ့နှလုံးလန်းချောင်းဖြစ်ပါတယ်။သူကတော့ချစ်တတ်ပါတယ်။သူ့ရဲ့အချစ်မှာစီကံလည်းရှိပါတယ်။သစ္စာရှိပြီးမြတ်တစွာလည်းချစ်တတ်ပါတယ်။နှလုံးသားရေးနဲ့အသိဉာဏ်အသုံးပြုစရာတွေကိုခွဲခြားပြီးသိပါတယ်။ချစ်ချင်းရဲ့နောက်ကတာဝန်ယူမှုတာဝန်ခံမှုတွေကိုလည်းသိပါတယ်။ဒီလိုလန်းချောင်းမျိုးရှိတဲ့သူနဲ့အိမ်တော်ပြုရမယ်ဆိုရင်တော့အထူးပဲကံကောင်းကြပါလိမ့်မယ်။ဒါပေမဲ့နှလုံးလန်းကအောက်ဘက်ကိုလမ်းကြောင်းမြင်ကလေးတွေဖြာပြီးဆင်းနေမှဆိုရင်တော့စမ်းပွင့်လုံးပြီးခြေရှုပ်သူလို့ထင်ခံရတတ်ပါတယ်။နံပါတ်3ကတော့နှလုံးလန်းကြောင်းကလက်ခလဲအောက်ကစနေခြင်းပဲဖြစ်ပါတယ်။သူကတော့တကူကောင်းစံပြီးအချစ်ကိုအလေးနဲ့မထားတတ်ပါဘူး။ဒီလိုလူမျိုးတွေကအချစ်ကိုစိန်ခံစရာအဖြစ်ပဲမှတ်ယူတတ်ပါတယ်။တဏှာရာဂကိုပဲရှေ့တန်းတင်တတ်တဲ့အတွက်ကြောင့်သူတစ်ပါးတည်းရဲ့ကာမပိုင်လင်ကာမပိုင်မယားများကိုတောင်ပြစ်မစော်ကားမိတတ်ကြပြီးအချစ်ကိုငွေနဲ့ရောင်းစားတတ်ကြပါလေဒီလိုလမ်းကြောင်းမျိုးရှိတဲ့သူတွေကိုတော့အဲဒီတောင်ဖက်မရွေးချယ်တင်ပါဘူးဒါပေမဲ့ညာလမ်းကြောင်းကောင်းတဲ့သူတွေဖြစ်နေမယ်ဆိုရင်တော့စန္ဒကိုတိတ်ခါနဲ့ထိန်းတဲ့အတွက်ကြောင့်ထင်သလောက်တော့မစိုးတတ်ပါဘူးနံပါတ်4လမ်းကြောင်းကတော့နှလုံးလမ်းကြောင်းမှာကျွန်းခံနေခြင်းပဲဖြစ်ပါတယ်ယဝစပားစီတွေလိုရှည်မျောမျောကျွန်းခွက်တွေကိုဆိုလိုပါတယ်သူကတော့ချစ်သူအဲဒီတောင်ဖက်အတွက်ခံစားကြေကွဲဝမ်းနည်းရတတ်ပါတယ်ဒီအမှတ်သားတစ်ခုလောက်ဆိုရင်ပဲအရန်ကိုခံစားရတတ်ပြီးနောက်ခု3ခုလောက်အထိရှိနေမှာဆိုရင်အချစ်နဲ့ဝေးတဲ့လူ့ဘဝကြောင့်ကိုစွန့်ပြီးသာသနာပေါင်ကိုအပြီးပိုင်ထွက်ခွာသွားသင့်ပါတယ်။နံပါတ်5ကတော့နှလုံးလန်းချောင်းပြတ်တောက်နေခြင်းပဲဖြစ်ပါတယ်။ချစ်သူအိမ်တော်ဘက်နဲ့တည်ခွဲရှင်ခွဲပြရတတ်ပါတယ်။မုတ်ဆိုးဖို့မုတ်ဆိုးမနဲ့တစ်ခုလက်အများပြားဟာဒီလိုအမှတ်သားပါရှိတဲ့သူတွေဖြစ်နေတတ်ကြပါတယ်။ပြတ်တောက်သွားတဲ့နေရာပုံမူတည်ပြီးကွဲမဲ့ပုံတွေလည်းအမျိုးမျိုးကွဲလဲတတ်ပါသေးတယ်။နောက်ဆုံးနံပါတ်6ကတော့နှလုံးလန်းကြောင်းအစကနှစ်ခွသို့မဟုတ်သုံးခွနဲ့စပါတယ်သူကတော့ချစ်ခင်တက်တယ်ပေါ်ယူစွာနဲ့နေထိုင်တက်တယ်လူချစ်လူခင်များပြီးစားလဲပွင့်တက်ပါတယ်သူ့အကျိုးကိုအကျိုးကိုမြတ်တစွာနဲ့တွေးခေါ်တက်ပါတယ်အချစ်ရဲ့အိမ်တော်ကြီးမှလည်းကိုယ်တိုင်ရောလက်တွဲပေါ်ရောနှစ်ယောက်စလုံးအဖက်ဖက်ကနေပြည်စုံကောင်းမွန်စေပါတယ်အောက်ဖက်ကိုထိုးဆိုင်ဆင်းသွားတဲ့လမ်းကွဲတစ်ခုကညံလမ်းနဲ့အသက်လမ်းကိုဖြတ်ကျော်ပြီးအင်္ဂါဂျိုးခုံအထိကိုရောက်နေမှဆိုရင်တော့ချစ်သူအိမ်တော်ဖက်တွေနဲ့အဆိုးရွားဆုံးခွဲခွာရတတ်ပါတယ်
လက္ခဏာကြီးတဲ့နေရာမှာကြားဖြစ်စေမဖြစ်စေဘယ်လက်ထက်ညာလက်ကပိုရေးကြီးပါတယ်နှလုံးလမ်းကြောင်းနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ကုံနိုင်မှာမဟုတ်ပါဘူးနောက်အရင်သိရင်ထပ်တင်ပေးပါဦးမယ်အားလုံးရှင်လန်းချမ်းမြေ့နိုင်ကြပါစေခင်ဗျာ